မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PVTV အဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါ။ MCA လက်မှတ်ရေးထိုးထားတဲ့ ABSDF ကျောင်းသားတပ်မတော်ကစစ်ကောင်စီတပ်များကိုတိုက်ခိုက်နေပြီဟုဥက္ကဋ္ဌရဲဘော်တန်ကဲအတီးပြုတ်တဲ့သတင်းကိုပထမဦးဆုံးတင်ဆက်မှာပါ။အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ခေါင်းဆောင်နဲ့စစ်ကောင်စီတပ်များကိုတနိုင်ငံလုံးအပြစ်ခတ်ရစဲရေး NCA လက်မှတ်ရေးထိုးထားတဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF တပ်ဖွဲ့ကတိုက်ခိုက်နေပြီဖြစ်ကြောင်း ABSDF ဥက္ကဋ္ဌရဲဘော်တန်ကဲကရန်ကုန်ခေတ်သစ်သတင်းဌာနကိုအတီးပြုတ်ပြောဆိုပါရယ်။တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့များပြည်သူ့ကာကွယ်တပ်ဖွဲ့များနဲ့အတူ ABSDF ကစစ်ကောင်စီတပ်များကိုတိုက်ခိုက်တိုက်ပွဲဝင်လျက်ရှိကြောင်းABSDF ဥက္ကဋ္ဌရဲဘော်တန်ခဲကပြောတာပါ။ဇန်နဝါရီလ15ရက်မွန်းလွဲ2နာရီခန့်မှာသခိုင်းနဲ့ကချင်အဆက် ARD မြစ်အတိုင်းစုံစမ်းလာတဲ့စစ်ကောင်စီတင်မောနစီကိုကတားပြည်သူ့ကာကွယ်တပ်ဖွဲ့ပကဖများနဲ့ ABSDF ကျောင်းသားတပ်တို့က60မမများ RPG များဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းကတားတော်လန်ရေးအင်အားစုကသတင်းထုတ်ပြန်ထားတာပါ။ ABSDF ဟာရှစ်လေးလုံးအရေးတော်ပုံမှာတစ်ဆင့်ပေါက်ဖွားလာတဲ့ကျောင်းသားတပ်မတော်တစ်ခုဖြစ်ပြီး1988ခုနှစ်နိုဝင်ဘာလ1ရက်နေ့မှာဖွဲ့စည်းခဲ့ကြောင်းလက်ရှိအချိန်မှာကချင်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတည်ရင်တပ်ဖွဲ့များရှိနေပြီးတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့များနဲ့အတူတိုက်ပွဲဝင်လျက်ရှိကြောင်းသိရှိရပါတယ်။ဆက်လက်ပြီးတင်ဆက်မယ့်သတင်းကတော့ KNU မူဒရော့ခရိုင်မှာ15ရက်အတွင်းတိုက်ပွဲ119ချိန်ဖြစ်ပွားပြီးစစ်ကောင်စီနဲ့ BGF မှ54ဦးသေဆုံး48ဦးဒဏ်ရာရပြီး KNLA ရဲဘော်တို့ကြာဆုံးတဲ့သတင်းပါ။ကရင်မျိုးသားစီယုံ KNU တပ်မဟာငါထိန်းချုပ်နေမြေမူဒရော့ဖပွန်ခရိုင်တွင်ဇန်နဝါရီလ1ရက်မှ15ရက်တွင်အကြမ်းဖက်စစ်ကောင်စီတပ်ရဲ့ကပိုက်ဆောင် BGF တပ်ဖွဲ့များနဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA ကြားတိုက်ပွဲ119ချိန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က54ဦးသေဆုံးက48ဦးဒဏ်ရာရရှိကြောင်းမူဒရော့သတင်းစင်ကထုတ်ပြန်ထားတာပါ။ရင်းတိုက်ပွဲများတွင်မှာ KNLA ဘက်က2ဦးကြာဆုံးက4ဦးဒဏ်ရာရရှိကြောင်းသိရှိရပါတယ်။ဇန်နဝါရီလ2ပတ်အတွင်းအကြမ်းဖက်စစ်ကောင်စီရဲ့စစ်ကား73စီးကို KNLA ကဖျက်ဆီးနိုင်ခဲ့ကြောင်းမူဒရော့ခရိုင်ကမာမောင်ခွေးတင်တဲ့22မိုင်ကြားဒေသနဲ့လူသောဒေသများမှာအများပြည်သူလုကင်စားတောက်နေရာများသို့စစ်ကောင်စီမှလက်နက်ကြီးများဖြင့်86ကြိမ်ပစ်ခတ်ခဲ့သလိုဒေကြောင်းမှတစ်ဆင့်ဘုံများဒုံးကြီးများဖြင့်10လုံးခန့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အပြစ်မဲ့အရဲသား3ဦးသေဆုံးပြီး4ဦးဒဏ်ရာရကြောင်းမူဒရော့သတင်းစင်ကထုတ်ပြန်ထားပါသည်။ရန်ကုန်တိုင်းမြို့နယ်၅ခုမှာစစ်ကောင်စီတပ်ဖွဲ့ဝင်များကို PDF ကတိုက်ခိုက်ပြီးစစ်ကောင်စီဝင်2ဦးသေဆုံးကအများအပြားထိခိုက်ဒဏ်ရာရတဲ့သတင်းကိုဆက်လက်တင်ဆက်ပါမယ်။ရန်ကုန်တိုင်းစစ်ဒေသခွဲကုတ်ကဲရေးအဖွဲ့ကဇန်နဝါရီလ10ရက်နေ့မှ16ရက်နေ့တွင်အကြမ်းဖက်စစ်ကောင်စီနှင့်အပေါင်းအပါများကိုတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးကြောင်းဇန်နဝါရီလ16ရက်နေ့မှသတင်းထုတ်ပြန်ထားပါရ။ရန်ကုန်တိုင်းစစ်ဒေသခွဲကုတ်ကဲရေးအဖွဲ့ဟာ9ရက်တွင်ရန်ကုန်တိုင်းအတွင်းရှိမြို့နယ်၅မြို့နယ်မှာပြန်လွှမ်းအောင်စစ်စင်ရေးအနေနဲ့အကြမ်းဖက်စစ်ကောင်စီဝင်များကိုပြစ်မှတ်ထားတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးစစ်ကောင်စီရဲ့စီးပွားရေးတောက်တိုင်တစ်ခုဖြစ်တဲ့273စီအယောင်းဆိုင်တစ်ခုကိုလည်းဖောက်ခွဲနိုင်ခဲ့ကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်ရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုနှစ်ဇန်နဝါရီလ16ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်တရင်အချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စုရဲ့ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖန်ဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်သန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူ့ခုခံစစ် People's Defensive War ကိုဆင်နွှဲလျက်ရှိပါတယ်။တရင်အချက်လက်များအရ15ရက်တလ2022ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်88ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ10ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြမမျိုးဘော်ကအပြည့်တိုင်ခြုံငင်းရင်းနဲ့ Federal Democracy တိဆောက်ရေးအတွက်ငြင်းချမ်းစွာဆန္ဒပြတဲ့လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဆက်လက်ဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာတော့ယခုတွေ့ရတဲ့သတင်းအချက်အလက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ခင်ဗျာ။